အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့သခင်ရှုခရစ်တော်ဖခင်ရဲ့နာမတော်၌မင်္ဂလာရှိပါစေကြောင်းကျေးဇူးနှုတ်ခွန်းဆက်ပြီးတော့ညီကိုမောင်တို့အားလုံးတို့ကိုနှုတ်ခွန်းဆက်သလိုက်ရပါတယ်အခုကျွန်တော်နားထောင်နေရတဲ့အစီအစဉ်ကတော့လူမှု platform လို့ခေါ်တဲ့ social media တွေအပေါ်မှာဖခင်သခင်ရဲ့နှုတ်ကပတ်တရားတော်လွယ်ကူစွာအစဉ်ပြေစွာနားထောင်နိုင်ဖို့ရန်အတွက် The Life အမှုတော်မြတ်လုပ်ငန်းဒီစီစဉ်တင်ဆက်တဲ့အစီအစဉ်များကိုကျွန်တော်နားထောင်နေကြရတာဖြစ်ပါတယ်။ဒီကနေ့အစီအစဉ်ကတော့ဖြင့်တမန်ကျမ်းစာကိုကျွန်တော်တို့အတူတကွလေ့လာရမယ့်အစီအစဉ်ဖြစ်ပြီးတော့ဒီအစီအစဉ်မှာတော့ဖြင့်ကျွန်တော်ကနေပြီးတော့ဖခင်သခင်ရဲ့နာမတော်များ The Names of God เนาะအဲ့ဒါကိုကျွန်တော်တို့နာမတော်တစ်ခုချင်းစီတစ်ခုချင်းစီတိုင်းကိုကျွန်တော်အတူတကွနားထောင်ခံယူပြီးတော့လေ့လာပြီးတော့အတူတကွဒီခံယူတိဆောက်ကြတဲ့အစီအစဉ်ကိုကျွန်တော်တို့အတူတူကနားထောင်နေကြတာဖြစ်ပါတယ်။အဲ့တော့ဘုရားသခင်ရဲ့နာမတော်များကိုကျွန်တော်တောက်လျှောက်ပြောလာခဲ့ပါတယ်။တချို့လည်းယဉ်နီးတဲ့နာမတော်တွေရှိတယ်တချို့လည်းမယဉ်နီးတဲ့နာမတော်တွေအများကြီးပဲရှိပါတယ်ပေါ့နော်။လွန်ခဲ့တဲ့တရက်ကတော့နာယေးကိစ္စတစ်ခုရှိလို့ကျွန်တော်တို့မခမမလို့ခေါ်တဲ့မြန်မာနိုင်ငံခရိယန်မျက်မမြင်မိသဟာယရဲ့ဗိမာန်တော်ပေါ့နော်ကျွန်တော်ခွဲကြံမှာရှိပါတယ်အဲ့ဒီကိုကျွန်တော်ရောက်တဲ့အခါမှာရာယူသိန်းလွင်လဲကျွန်တော်သွားပြီးတော့နှုတ်ဆက်တဲ့အခါမှာကျွန်တော်ဖခင်ကြောင့်အပေါ်မော့ကြည့်လိုက်တာကတော့ဖခင်ကြောင့်ရဲ့မျက်နှာချက်ဒီဟနေ့နေမှာဘလို့စာတန်းနေလဲဆိုတော့ဖခင်သခင်ရဲ့နာမတော်တွေထိုးထားတာအများကြီးပဲကျွန်တော်တွေ့တယ်ကျွန်တော်ဝမ်းသာသွားတယ်ကျွန်တော်ရာယူသိန်းလွင်နှုတ်ဆက်ပြီးတော့ဒီခါလေးပြောခဲ့ဆရာကကျွန်တော်အခုနာမတော်များဟိုကျွန်တော်ဟိုဘလို့ပြောလဲဟိုတမန်ကျမ်းစာလေ့လာခြင်းဟလာကျွန်တော်အဲ့ဒါတွေတောက်လျှောက်ပြောနေဖြစ်ပါတယ်ဆိုဆရာကြီးကလည်းဝမ်းသာတယ်ဆိုတာဒါတတိယနဲ့ဒါလေးကိုလည်းပေါ်ပြချင်ပါအဲ့တော့ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့နာမတော်တွေကျမ်းစာထဲမှာဘုရားသခင်ရဲ့နာမတော်တွေအများကြီးလူသားတွေရဲ့မြင်နိုင်တဲ့ perspective ပေါ့နော်ကျွန်တော်တို့ရဲ့အမြင်ပေါ့နော်အဲ့ဒီအမြင်ကနေပြီးတော့ဘုရားသခင်ရဲ့အမှုတော်မြတ်လုပ်ငန်းဘုရားသခင်ရဲ့ဖြစ်တည်ခြင်းဘုရားသခင်ရဲ့သဘောတော်ဘုရားသခင်ရဲ့ဂုဏ်ရည်ဂုဏ်သွေးအရာဒီကိုကျွန်တော်တို့ကကြည့်ရှုပြီးတော့သုံးသပ်ကြတာဟုတ်အဲ့လိုကြည့်ရှုပြီးသုံးသပ်ကြတဲ့အခါမှာကျွန်တော်တို့ရဲ့မြင်နိုင်တဲ့အမြင်အားဖြင့်ဘုရားသခင်ရဲ့နာမတော်တွေကျွန်တော်တို့ကခေါ်ဝေါ်ပြီးတော့သမုတ်ကြပါဒါတွေကလူတွေပေးတဲ့ဘုရားသခင်ရဲ့နာမတော်အဲ့တော့ပြည့်စုံခြင်းရှိကောင်းရှိပါလိမ့်မယ်ဒါလိုအပ်ချက်တွေလည်းရှိကောင်းရှိပါလိမ့်မယ်နော်အဲ့တော့လူသားတွေအနေနဲ့ကျွန်တော်တို့ရဲ့အုံနောက်ကျွန်တော်တို့ရဲ့အစွမ်းတတိရှိသမျှနဲ့ကျွန်တော်ကြိုးစားပြီးတော့ဖရာသခင်ကိုရှုမြင်သုံးသပ်ကြရဲခေါ်ပြီးတမုတ်ကြရဲနာမည်များဖြစ်ကြပါတယ်ဒီနေ့ကျွန်တော်ပြောပြခြင်းနဲ့နာမည်ရတော့ဖြင့် Eldaya လို့အမည်ရပါတယ် Eldaya ဆိုတော့များသောအားဖြင့်တော့အင်္ဂလိပ်လို့ဆိုတော့ L ဆိုတော့ EL နဲ့ပေါင်းတယ်ပေါ့ဒါတော့ El Shaddai ပေါ့နော်ဒါဖရာသခင်ရဲ့နာမတော်ဟိုဒါ Hebrew ဒီဘာသာစကားမှာအစောဆုံးခေါ်တဲ့ El Shaddai ကိုယူတယ်ပေါ့နော် Eldaya เนาะ d e a h လို့အင်္ဂလိပ်လိုတော့ကျွန်တော်တို့စလုံးပေါင်းပါတယ်အဲ့တော့ aldaya အဲ့တော့ဒီစကလုံးကိုကျွန်တော်တို့ကဓာတ်ရိုက်ဘာသာပြန်မယ်ဆိုရင် the god of knowledge ဉာဏ်ပညာနဲ့ပြည့်စုံတော်မူသောဘုရားသခင်ပေါ့တနည်းအားဖြင့်ဆရာယုဒတန်ရဲ့ဘာသာပြန်ဆိုကိုးကားမှုလာဘာသာစကားကိုလှပစွာသုံးဆွဲမှုကျွန်တော်တို့ဗမာစကားဆိုတာဗမာစကား60ရာခိုင်နှုန်းလောက်မှာပါဠိဘာသာစကား40ရာခိုင်နှုန်းလောက်ကပါနေတာဟုတ်ဆိုတော့ဆရာယုဒတန်စကားလုံးတစ်လုံးကိုလှလှပပနဲ့ငားရမ်းပြီးတော့သုံးဆွဲထားတဲ့ပါဠိစကားလုံးတစ်လုံးလည်းရှိပါတယ်အဲ့တော့ဗမာလူမျိုးတွေအများစုနားလည်အောင်ပြောမစင်တော့တပ္ပညုတဖရာလို့ကျွန်တော်တို့ပြောလို့ရပါ The God of Knowledge ဉာဏ်ပညာနဲ့ပြည့်စုံတဲ့တပ္ပညုတဖရာဖြစ်တယ်ဆိုတာဒီနေ့ကျွန်တော်တို့အတူတူကလေ့လာသွားမယ့်ဖရာသခင်ရဲ့နာမတော်ဖြစ်ပါတယ်အဲ့တော့ပထမဆုံးဖတ်ပြခြင်းနဲ့ကျမ်းစာတော့ဖြစ်ယောမဩဝါဒစာအခန်းကြီး7အပိုင်ငယ်33နဲ့34ဖြစ်ပါတယ်ဖတ်ပြပါရစေဖရာသခင်၏ပညာနှင့်ဉာဏ်တော်သည်အလွန်ကျယ်ဝန်းနက်နဲ့စွာတကားစီရင်တော်မူချက်တို့ကိုအဘယ်သူမှစိတ်ဝေမကုန်နိုင်ကြွတော်မူရာလမ်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမီနိုင်ထာဝရဖျားဤစိတ်တော်ကိုအဘယ်သူသိသနည်းထာဝရဖျားနှင့်အဘယ်သူသည်တိုင်ပင်ဘက်ပြုသနည်းဒါတမန်တော်ဤရှင်ဘောလူဟာ
ကျောမအသင်းတော်ကိုဖျားသခင်အကြောင်းနဲ့ပတ်သက်ပြီးတော့တိုက်တွန်းခွန်အားပေးတဲ့ဒီယောမဩဝါဒစာထဲမှာရေးသားထားတဲ့ကျမ်းစာပိုက်ဖြစ်ပါတယ်။သူကအဲ့ဒီမှာဘာကိုညွှန်းလဲဆိုရင်အခုကျွန်တော်တို့ပြောနေတဲ့ LD ယောပေါ့နော်။ဉာဏ်ပညာနဲ့ပြည့်စုံတော့တနည်းအားဖြင့်တပ္ပညုတဖျားဆိုတဲ့နာမတော်ကိုဒီနေရာမှာ तू ကညွှန်းဆိုပါတယ်။ဖျားသခင်ပညာနဲ့ဉာဏ်တော်ကအလွန်ကျယ်ဝန်းနဲ့အဲ့ဘကျွန်တော်ဆက်စားကျွန်တော်ပြောပါနော်။ဖျားသခင်ရဲ့ဉာဏ်ပညာနည်းနည်းချင်းကျယ်ဝန်းခြင်းကိုကြတော့ကျွန်တော်တို့ဘလို့သွားပြီးဆောရခါတက်လို့ရနိုင်မှာကျွန်တော်ဘလို့လို့သိမြင်နိုင်မှာမလဲကျွန်တော်တို့ဘလို့လို့ဟိုစစ်ကြောနိုင်ပါမလဲကျွန်တော်တို့ဘလို့လို့စင်ကျင်နိုင်ပါမလဲကျွန်တော်ရဲ့အုံနောက်ကအင်မတန်သေးတာဟုတ်သိစိတ်ဝင်စားဖို့ကောင်းတာလူရဲ့အုံနောက်ကရှိတယ်အဲ့ဒါအဲ့ဒီအုံနောက်ရဲ့လူတယောက်ကအသက်80 80ဟလားအလုပ်တွေကောင်းကောင်းလုပ်ဝါးပညာတွေကောင်းကောင်းသင်ဝါးတဲ့ဘွဲတွေပါတဲ့ရောက်ဝါးတဲ့လူတယောက်တော်မှာတဲ့အုံနောက်ရဲ့900ခိုင်နှုန်းကိုပဲအသုံးပြုပါတယ်ကျန်တဲ့95ရာခိုင်နှုန်းကကျွန်တော်တို့အသုံးမပြုဘူးအဲ့လိုမျိုးသိပ္ပံပညာရှင်တွေရဲ့ရှာဖွေတော့နော်ကျွန်တော်တို့အုံနောက်ကသေးတယ်လူရဲ့အုံနောက်ကသေးတယ်တဲ့မှာကျွန်တော်တို့ကဒီ capacity တစ်ခုလုံးကိုကျွန်တော်တို့က only 5% ဒါမှမဟုတ် 10% 900ခိုင်နှုန်း100ခိုင်နှုန်းတော့ပဲကျွန်တော်တို့ကအသုံးပြုသွားတယ်ဆိုတော့ဒီထမကကြီးကျယ်ခမ်းနားတဲ့ဟလားအနန္တဆက်ကြဝဠာကိုဖန်ဆင်းတဲ့ဘုရားသခင်ရဲ့ဉာဏ်ပညာတော်သဘောတော်နေထားတီရှိဘုံဖြစ်တည်မှုဒါတွေကျွန်တော်ကဘယ်လိုလုပ်သွားပြီးတော့စစ်ကြောနိုင်မလဲဆိုတာပို့ပြီးတော့ကျွန်တော်တို့အတွက်နားလဲသဘောပေါက်စရာဖြစ်ပါတယ်ဒါကြောင့်မလို့တမန်တော်ကြီးရှင်ဘောလို့ကအဲ့ဒီဖျားသခင်ရဲ့ဉာဏ်ပညာကျယ်ဝန်းမှုအကြောင်းကိုယောမဩဝါဒစာအခန်းကြီး17အပိုင်းမြတ်33နဲ့34မှာဒီလိုဖော်ပြတာဖြစ်ပါတယ်ဖျားသခင်ပညာနဲ့ဉာဏ်တော်သည်အလွန်ကျယ်ဝန်းနက်နဲစွာတကားစီရင်တော်မူချက်တို့ကိုအဘယ်သူမျှစိတ်ဝင်မကုန်နိုင်ကြွတော်မူရာလမ်းတို့ကိုလိုက်၍ရှာတော်လဲမတွေ့မမိနိုင်သူလှုပ်ထားတဲ့အရာတွေကိုဘလို့လို့အကုန်သိနိုင်ပါလဲကြွတော်မူရာလမ်းတွေဘာလှုပ်မယ်ဆိုတာလဲဘလို့လို့သိနိုင်ပါလဲလို့ပြောပါတယ်ထာဝရဘုရားကြီးစိတ်တော်ကိုအဘယ်သူသိသည်နည်းထာဝရဘုရားနဲ့အဘယ်သူသည်တိုင်ပင်ဘက်ပြုနည်းလို့ဒီနေရာမှာတမန်တော်ရှင်ဘောလူကဟောပြပါတယ်။တမန်ကျမ်းစာထဲမှာပဲဘုရားသခင်ရဲ့ဉာဏ်ပညာကြီးကျယ်မှုကျွယ်ဝမှုအကြောင်းကိုလည်းကျွန်တော်တို့ဥပမာများစွာကိုကြည့်ပြီးတော့လေ့လာနိုင်ပါတယ်။ဥပမာအဖြစ်ဓမ္မရာဇဝင်ပထမဆုံးကိုကျွန်တော်တို့စတင်ပြီးတော့ဖတ်မယ်ဟလားအခန်းကြီး1ကိုကျွန်တော်တို့စဖတ်မယ်ဆိုလို့ရှင်ဘယ်သူနဲ့တွားပြီးတော့ကျွန်တော်တို့တွေ့နိုင်လဲဆိုရင်တော့အေလကာနအမည်ရှိတဲ့လာယေဘရောဟိအမျိုးတယောက်ကိုကျွန်တော်သွားပြီးတော့တွေ့နိုင်ပါသူမှာဇနီးတဲ့နှစ်ယောက်ရှိပါတယ်တယောက်ကပေနေနနဲ့နောက်တယောက်ကခန္နဆိုတဲ့အမျိုးသမီးဖြစ်ပါတယ်ပေနေနမှာကြတော့တာသမီးရှိတယ်ဇနီးအဖြစ်ကလေးရှိတယ်သူကခန္နကကြတော့ကလေးမမွေးနိုင်မဲနဲ့မြုံတော့အမျိုးသမီးဖြစ်ပါတယ်ဒါပေမဲ့လေခင်မွန်းတယ်ကအေလကာနကခန္နကိုအချစ်ပိုတယ်သူဟလာအဖို့ပေးတယ်တနည်းအားဖြင့်ဟလာဇနီးတဲ့အိမ်မှုကိစ္စအတွက်အသုံးပြုစရာအဖို့ပတ်စံပေးတဲ့အခါမှာလဲပေနေနာထနှစ်ဆသောအဖို့ကိုပေးတယ်လို့ကျမ်းစာထဲမှာလဲပြောပါတယ်အဲ့ဒီအခါကျတော့ဟန်နာကစိတ်အားငယ်တယ်သူကယောက်ျားရဲ့ချစ်ချင်းကိုခံရတော့လဲပဲသူမှတားသမီးကမရှိဘူးဒါကြောင့်မလို့သူ့ရဲ့အားနယ်ချက်တနည်းအားဖြင့်သူ့ရဲ့ဟလာငိုကြွေးရခြင်းသူ့ရဲ့ဝမ်းနဲ့ရခြင်းတွေအားလုံးဟာဘုရားသခင်ရဲ့ရှိတော်မှောက်မှာသူကတစ်ချိန်လုံးသူ့ရဲ့ငိုကြွေးရခြင်းတွေသူတို့တွေကရာမသိန်းအဲဇုဖေမြို့မှာနေကြတယ်နှစ်ဆင့်နှစ်တိုင်းရှိလောမြို့ကိုသွားပြီးတော့အများတန်းရစ်ပူစော်တယ်အဲ့တော့တစ်နှစ်မှာအေလကာနာကရစ်ပူစော်တဲ့အချိန်ရောက်လာတဲ့အခါမှာရှိလောမြို့ကိုသွားတယ်အမှဟန်နာလည်းပါတယ်ဒါပေမဲ့လည်းဟန်နာဒီခီးကိုပျပျရွှင်ရွှင်လိုက်ရတာမဟုတ်ပဲနဲ့အစာမစားနိုင်ဟာငိုပြီးတော့လိုက်ရဘာဖြစ်လဲဆိုတော့သူ့မှာခလေးမရှိဘူးဘုရားသခင်သူ့ကိုခလေးမပေးဘူးလို့ဆိုတော့ဝမ်းနေချင်းရှိပါအဲ့တော့ရှီလောမြို့မှာဘယ်သူနဲ့သွားတွေ့လဲဆိုတော့ဘုရားသခင်ရဲ့ယေဘရောဟိတ်ဖြစ်တဲ့အေလီနဲ့သွားပြီးတော့တွေ့ပါနော်အေလီရဲ့တားသမီးတွေကရှီလောမြို့မှာရှိတယ်အေလီကဗိမာန်တော်နားမှာစားတောက်ပြီးတော့နေတဲ့အခါမှာအေလီနဲ့သွားပြီးတော့ဟန်နာသွားပြီးတော့တွေ့ပြီးတဲ့အခါကျတော့မာတားလို့တယ်ဆိုပြီးတော့ပြောပါတယ်ဟလာဆိုတောင်းပေးပါတယ်ဘုရားသခင်ပေးမယ်လို့ပြောပါတယ်နောက်တော့ခလေးရတယ်
ကလေးရပြီးွားတဲ့အခါမှာအဲ့ကလေးကိုတော့အဲဒီအေးလိစီမှာဆူတောင်းမကန်ခင်မှာအာလဲဘာပြောလဲဆိုရင်ဒီကလေးရလို့ရှင်ဒီကလေးကိုနာဆိုရက်လူလုတ်ပေးမယ်ဟလာစပင်ကိုလည်းမရိပ်ဘူးဟလာတီစပိကိုလည်းရှောင်ရမယ်ဟလာအဲ့လိုမျိုးတော့ဂတိပေးခဲ့ဂတိပေးခဲ့တဲ့အတိုင်းပဲမွေးလာတဲ့ကလေးလေးဟာဖျားသခင်ကိုဆက်ကတ်ခဲ့တဲ့ငယ်ရွယ်စဉ်နဲ့ဆက်ကတ်တဲ့ရှောင်မွေးလာဖြစ်သွားတယ်ဆိုတော့ဒီ story ကိုကျွန်တော်တို့ဖတ်တဲ့အခါမှာဓမ္မရာဆိုရင်ပထမဆုံးအခန်းကြီး1တခုလုံးမှာဆိုရင်အေလီရယ်ဟန်နာရယ်အေလာကာနာရယ်ပေါ့နော်သူတို့ရဲ့ဒီမိသားစုနဲ့ကလေးရတဲ့အကြောင်းတွေကိုကျွန်တော်တို့ဖတ်နိုင်ရတယ်ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး2ရောက်သွားတဲ့အခါမှာဟန်နာရယ်ဆူတောင်းစကားကိုကျွန်တော်တို့တွေ့နေအဲ့ဒီမှာကျွန်တော်ဘာကိုကိုးကားခြင်းလဲဆိုဓမ္မရာဆိုရင်ပထမဆုံးအခန်းကြီး2နော်အဲ့မှာကျွန်တော်အပိုက်ငယ်2လာကျွန်တော်အပိုက်ငယ်3အဲ့အရာလေးကိုကျွန်တော်ဖတ်ပြချင်ပါနော်ဒါသာရဘုရားသည်တန်ရှင်းတော်မူတကယ်သူအဘယ်သူမှမတန်ရှင်းကိုတော်မှတပါအခြားသောဘုရားမရှိဒါအပိုက်ငယ်2ဖြစ်ပါအပိုက်ငယ်3မှာကျွန်တော်ငါတို့ဘုရားသခင်ကဲ့သို့တော်ခိုးလုံးစရာမရှိကိုမချိမြောက်ကြနဲ့ဝါကြွားစော်ကားသောစကားကိုမပြောကြနဲ့အတ္တမှာစကားကိုနှုတ်ထက်ကမထွက်စေကြနဲ့အကြောင်းမူကသာရဖျားသည်တပ်ပညုတာဖျားဖြစ်တော်မူ။အဲဒီနေရာမှာဒီနေရာမှာ LD ရောနော် God of knowledge တပ်ပညုတာဖျားဖြစ်တော်မူ။အမှုအရာတို့ကိုညှင့်ညွတ်တော်မူ။အဲ့တော့ငါတို့ဖျားသခင်ကဲ့သို့သောခိုးလုံးစရာဖျားမျိုးမရှိ။ကိုမချီးမြောင်းနဲ့ဝါကြွားဆော်ကားတဲ့စကားကိုမပြောနဲ့။အဓမ္မစကားကိုနှုတ်ထဲအောင်မထွက်နဲ့ဘာဖြစ်လို့လဲသာဝရဖျားသည်တပ်ပါညုတဖျားဖြစ်တော်မူအမှုအရာတို့ကိုညင်ညွတ်တော်မူဆိုတော့သူကလေးမရခင်တော့သူခံစားခဲ့ရတဲ့အခြေအနေနဲ့သူ့ကိုမရတော့အမြုံမပါဖျားရဲ့ကောင်းကြီးကိုမခံရတော့သူပါလို့ဟလာယူဒအတိုင်းဝိုင်းမှာအနှိမ်ခံနေရတာမျိုးတွေအပြောခံနေရတာမျိုးတွေမှာစပြီးတော့ဝမ်းနဲ့ကြည်ခွဲခြင်းနေရာတွေဖျားသခင်ကသူ့အချိန်ရောက်လာတဲ့ခါမှာသူ့ရဲ့ကျဘရဟိတ်ဖြစ်တဲ့အီလီနဲ့ပေးတွေ့ပြီးတော့ဟန်နာကိုဆူတောင်းပေးပြီးတော့ကလေးမွေးဖွားလာဖို့ရန်အတွက်ပြင်ဆင်တဲ့ဒီအခြေအနေနဲ့အချိန်ခါနဲ့အရာတွေပေါ်မှာဟန်နာကသဘောပေါက်နားလည်လာတဲ့ခါမှာဖရာသခင်ကသူ့အပိုင်းဘလို့ပြောလဲဆိုလို့ရှင်တပ်ပမြူတာဖရာဖြစ်တယ်အင်္ဂလိပ်ကျမ်းစာမှာဆိုရင်ဘလို့ပြော God who knows ဘာတည်တော်မူသောဖရာဘာတည်တာလဲအရာခက်သိမ်းကိုတည်တာ everythingနော်မြေပေါ်မြေအောက်စကြဝဠာဂျိုးဟလာကျွန်တော်တို့လူသားတယောက်ရဲ့စံကြီးမြင်တစ်ချောင်းအောင်ကြီးတယ်လို့ပြောတယ်ကျွန်တော်တို့ရဲ့ထွက်သက်ဝင်သက်လေးအရှူအထုပ်ကိုပင်ကြည့်ရှုတော်မူကျွန်တော်တို့ရဲ့ခြေလမ်းတိုင်းကိုကွဲကာစောင့်ရှောက်ဒီလောက်ဒီတေးဖြစ်တဲ့အသေးစိတ်အခြေအနေကနေပြီးဟိုးဝေးကွာတဲ့စကြဝဠာလုံးဆိုင်ရာအနေထားအထိကိုအရာခက်သိန်းကိုတည်တဲ့ဘုရားသခင် The God who knowsတနည်းအားဖြင့်တပ်ပညုတဖျားဖြစ်ပါတယ်အရာရာကိုထိုးထွင်းမြန်နေကျွန်တော်တို့မပြောဘဲစိတ်ထဲကတွေးနေရင်လည်း तू အမြင်နိုင်တယ် तू အကြားနိုင်ကျွန်တော်တို့ကြံစည်နေတဲ့အရာကြီးအမြင်နိုင်ကျွန်တော်တို့ဘာလုပ်မလဲ तू အကျူပြီးတော့သိကျွန်တော်တို့ဘာဖြစ်သွားမလဲအကုန်လုံးကိုသိနိုင်တယ်ကျွန်တော်တို့ရဲ့အသေးစိတ်ကိုသိနိုင်တယ်ကျွန်တော်တို့နဲ့ပတ်သက်တဲ့မိသားစုကျွန်တော်တို့ရဲ့အခြေအနေအားလုံးကိုသိနိုင်တယ်ဘုရားသခင်ဖြစ်တယ်အဲ့တော့ဟန်နာကဘာကိုပြောချင်တာလဲဒီဘုရားသခင်မသိတယ်ဘုရားသခင်မဟုတ်ဘူးတိရဖျားကတပ်ပညုတာဖျားအယ်ဒီယာဖျားသခင်ဖြစ်တယ်လို့ဒီနေ့ခန္ဓာကနေပြောသတိထုပါဒါကြောင့်မလို့ချစ်စွာသောညီကောင်မဖျားသခင်ကအရာခက်သိန်းကိုကြည့်တယ်ဖျားသခင်ဖြစ်ပါတယ်ကျွန်တော်တို့ကိုသိပါတယ်ကျွန်တော်တို့သားသမီးတွေကိုသိပါတယ်ကျွန်တော်တို့ရဲ့မိသားစုအချင်းတွေကျွန်တော်တို့ရဲ့ဆင်းရဲခြင်းကျွန်တော်တို့ရဲ့ငိုကြွေးခြင်းကျွန်တော်တို့ရဲ့ခက်ခဲခြင်းအရာခက်သိန်းကိုသိတယ်ဖျားသခင်ဖြစ်တယ်ခါကြချင်းငါတလောက်ခက်ခဲနေတာငါတလောက်ဆင်းရဲနေတာဖရာသခင်မသိပါဘူးလို့စိတ်ထဲမှာဘယ်တော့မှမတွေးပါနဲ့တချို့ကိစ္စတွေမှာကျွန်တော်တို့ကဆင်းရဲဒုက္ခမှာကြံ့ကြံ့ခံရက်တည်ပြီးတော့ဖရာသခင်ခေါ်ဆောင်မဲ့ဖြည့်ရှင်းပေးမဲ့အချိန်ကာလကိုစောင့်ဖို့လိုတယ်လို့လဲဟန်နာရဲ့ဘဝမှာဟန်နာကဒီလိုမျိုးဖရာသခင်ကိုကြည်စုတော့ချီးမွမ်းပြီးတော့တတ်တည်ထူပါတယ်အချိန်ကာလရောက်ပြီးအဲဒါကြောင့်မလို့ဖရာသခင်ကိုဘယ်တော့မှစောရကမတက်ပါနဲ့ဖရာသခင်ကိုစင်ကြီးမပေးပါနဲ့ဘုရားသခင်ကိုမဆွတ်ဆွဲပါနဲ့ဘုရားသခင်ကိုအပြစ်မတင်ပါနဲ့လို့ခန္ဓာကဘုရားသခင်တပ်ပါညူတာဘုရား God who knows not LJ ဘုရားသခင်ဖြစ်တယ်လို့
ဒီနေ့ကျွန်တော်တို့ကိုတက်တည်ထူပါတယ်။ Now အဖြစ်ပြက်တစ်ခုလည်းကျွန်တော်ပြောပြခြင်း။အဲ့တော့ယောဘအကြောင်းဖြစ်ပါတယ်။ယောဘရဲ့ story ကိုလည်းကျွန်တော်သိပါတယ်။လား။ယောဘရဲ့ခက်ခဲခြင်း၊ပင်ပန်းခြင်း၊ဆင်းရဲခြင်း၊ဒုက္ခပြဒနာအရာအလုံးဟာဖျားသခင်စီကနေလာပါတယ်။ရည်ရွယ်ချက်ကတော့စုံစမ်းခြင်းဆိုတဲ့အရာတစ်ခုနဲ့ယောဘအပြစ်မရှိဘူး။ဖျားသခင်ကိုချစ်တယ်၊ဖြောက်မှန်မှန်ကန်တယ်၊သားသမီးတွေပေါ်မှာကောင်းကောင်းဆက်ဆံတယ်။လာဖျားသခင်ရဲ့အလိုတော်တိုင်းကောင်းကောင်းသွားဒါပေမဲ့လည်းသူ့ကိုစုံစမ်းနောက်ရှက်ချင်းရောက်လာတဲ့အခါမှာဒီဒုက္ခဆင်းရဲပြဿနာတွေကိုခံတဲ့အခါမှာသူလည်းဖျားသခင်နဲ့နှပန်းလုံးဝသောသူဖြစ်လာသူနားမလည်နိုင်ဖျားသခင်ဘာဖြစ်လို့ကျွန်တော်စီမှာဒါတွေကဖြစ်လာတာလဲဘာဖြစ်လို့ဒါတွေကျွန်တော်စီမှာပဲဖြစ်လာကျွန်တော်ဘာမားလို့လဲကျွန်တော်ပြောမှာဒါဖျားသခင်နဲ့သူအကြာကြီးနှပန်းလုံးတဲ့အခါမှာသူ့ရဲ့တငယ်ချင်းတွေလာပြီးတော့သူနဲ့ငါအတူတူပြောကြတယ်လာဆိုကြတယ်တော့အဲ့ဒီအခြေအနေတွေကိုလည်းကျွန်တော်တို့တွေ့မြင်နိုင်နေဆိုတာယောဘရဲ့အခြေအနေမှာကျွန်တော်တို့တွေ့မြင်ရပါတယ်။အဲ့တော့ယောဘအခန်းကြီး36မှာအေလိဆိုတဲ့သူ့ရဲ့တငယ်ချင်းတယောက်ကယောဘစီကိုရောက်လာပြီးတော့ပြောတဲ့အခါမှာနော်တဖန်နော်အေလိဟုဆက်၍မဆူသည်ကငါ့ကိုတီးခံမှာတော့အကြောင်းကိုငါပြောက်တယ်။ဖျားသခင်အဖို့ပြောကြစကားရှိပြီးအေလိဟုကဆက်ပြီးတော့ငါမင်းကိုပြောပါမယ်ဟလားကျွန်တော်တို့ရှေ့ပိုင်းနေမှာဖတ်မယ်ဆိုရင်အများကြီးတိကျတယ်။အနော်အပိုက်ငယ်3ငါသည်ဝေးသောအရက်ကကိုပညာကိုဆောင်ခဲ့မည်ငါကိုဖန်ဆင်းတော်မူသောဘုရားသခင်သည်ဖြောက်မတော်မူကြောင်းငါပြငါမှလည်းငါတို့တိတာတတ်ထားတာတွေရှိပါတယ်အဲ့ဒါလည်းငါပြောပါမယ်ဒါမဲ့လည်းဘုရားသခင်ကတော့ရေးကြည့်တယ်အပိုက်ငယ်လေးရောက်တဲ့အခါမှာအကယ်စင်စစ်မှန်မှန်သောစကားကိုတော့ငါမပြောဘူးပညာအတက်ဆုံးနေသောသူသည်တင်လိုက်ရှိအဲ့ဒီစကားလေးကိုအေလိဟုကယောဘရဲ့တိတ်ချရတဲ့တိတ်အားကိုရတဲ့တငယ်ချင်းတယောက်ကယောဘကိုလာပြောပညာအတက်ဆုံးလင်းသောသူ perfect in knowledge ယောဘရဲ့ဘဝအတ္တတာမှာဒါတွေ तू နားမလည်နိုင် तू ရင်ဆိုင်ကြုံတွေ့ရဘာဖြစ်လို့ငါ့မှာမှဆင်းရဲခြင်းဘာဖြစ်လို့ငါ့မှာမှဒုက္ခအဲ့လူများတွေလှုပ်လိုက်လို့ရှင်တရက်နဲ့ပြီးတဲ့ကိစ္စငါ့မှာတစ်လလည်းမပြီးနိုင်နှစ်လလည်းမပြီးနိုင်ဟုတ်လားလူများသားသမီးတွေအစဉ်ပြေပြေချောမယ်ငါသားသမီးကြမှာဘာဖြစ်လို့ဖြစ်ရတာတခါကြလို့ရှင်ညှိတွားရတဲ့အချင်းဒါမဲ့လေယောဘကိုအေလိဟုတတိပေးတဲ့အထဲမှာအဲ့ဒီအချက်လေးရတော့ဖြစ်ကျွန်တော်သဘောကျတဲ့အချက်ကလေးဖြစ်ရပါတယ်။ပညာအတက်ဆုံးလင်သောသူသည်သင်၌ရှိတယ်။ perfect in knowledge နောက်ဆုံးကြတော့တငယ်ချင်းတွေဘလို့လာပြီးသူ့ကိုပြောနေပြောနေငါတို့မင်းကိုဘာပဲပြောနေပြောနေယောဘရေငါအေလိဟုရဲ့စကားပေါ့နော်ပညာအတက်ဆုံးလို့မင်းကိုအရာခက်သိမ်းသိတယ်မင်းမမွေးခင်မင်းတရိတ်တည်လာမင်းရဲ့အမေရဲ့ဘိုက်ထဲမှာတရိတ်တည်တည်စင်အထက်ကမင်းအကရာခက်သိမ်းမင်းကိုပြင်ဆင်မင်းမွေးဖွားလာအားလုံးမင်းကိုသိတော်သူ perfect in knowledge အဲ့ဒီသူကမင်းမှာရှိပါတယ်နောက်ဆုံးမင်းအားကိုရမယ်သူကအဲ့ဒီသူပဲဖြစ်ပါတယ်လို့အေလိဟုကနေပြီးတော့ယောဘကိုတတိပေးတဲ့အရာလေးကိုကျွန်တော်လဲစုတ်ကန်မိပါတယ် LJO the god of knowledge ဖရာသခင်ဤဉာဏ်ပညာနဲ့ဉာဏ်တော်သည်အလွန်ကျယ်ဝန်းနက်နဲလှစွာတကားလို့တမန်တော်ဤရှင်ပေါလုကကျွေးကြော်မှတ်တတ်မှတ်ထားတဲ့အတိုင်းပဲကျွန်တော်ရဲ့ဘဝအတ္တတာမှာမိသားစုအရေးမှာတစ်ခါကျရင်ကျွန်တော်တို့နားမလည်နိုင်တဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အသည့်ကျွန်တော်တို့ရဲ့အမြင်ကျွန်တော်တို့ရဲ့အုံနောက်ကအင်မတန်သေးမှပါတယ်။အဲ့ဒီခါကျလို့ရှင်ကျွန်တော်တို့နားမလည်တိုင်းကျွန်တော်တို့မဖြေရှင်းနိုင်တဲ့ကျွန်တော်တို့မကြော်ဖြတ်နိုင်တဲ့ဘုရားသခင်ဟာတိမ်ငယ်သောဘုရားမဟုတ်ဘူးဆိုတော့ကိုဒီအဖြစ်ပြက်လေးတွေကကျွန်တော်တို့ကိုသတိပေးရရရှိပါတယ်။ဟန်နာရဲ့အဖြစ်ပြက်လာယောဘရဲ့အဖြစ်ပြက်အဖြစ်ဖျားသခင်သည်ဉာဏ်ပညာ၌ကျွယ်ဝပြီးတော့သူ့အချိန်ကာလရောက်ပြီဆိုရင်ကျွန်တော်တို့ကိုကြော်လွှားနိုင်အောင်ကြော်ဖြတ်နိုင်အောင်နားလေသဘောပေါက်နိုင်အောင်ပြင်ဆင်ပေးမယ်လာဖျားသခင်ဖြစ်တယ်ဆိုတာကျွန်တော်တို့နားလေသဘောပေါက်လို့ရပါတယ်အာဖရိကတိုက်ကိုသွားပြီးတော့သာသနာပြုပွေရန်အတွက်ပြင်ဆင်တဲ့ဆရာဝန်တယောက်အကြောင်းကိုကျွန်တော်ပြန်ပြီးတော့သတိရမိပါဆရာဝန်အလုပ်ကိုလုပ်တဲ့သူက medical doctor ဖြစ်တယ်နောက်တော့သူအသက်တာမှာသူဆရာဝန်လောက်တော်ရက်ပြီးတော့ missionary လောက်ဖွေရန်အတွက်သူပြင်ဆင်တယ်အာဖရိကတိုက်ကိုသွားမယ်ပေါ့နော်အဲ့တော့ပြင်ဆင်မှုတွေအမျိုးမျိုးလုပ်တယ်ကျန်းသာကြောင်းတွေတက်တယ်လေးလာတယ်ဟလာ
သူသွားမဲ့ဒေတာလူမျိုးစုကြီးအကြောင်းသူလေ့လာတယ်ပြင်ဆင်ပြီးတော့နောက်ဆုံးသူသွားမဲ့လားတလားလောက်အလူမှာကာအက်ဆီဒင့်ဖြစ်တဲ့ခါမှာကျွန်တော်တစ်ချောင်းဖြတ်လိုက်ရဆိုတော့သူကနားမလဲဘူးသူငိုတယ်ဟလားသူဘုရားသခင်နဲ့နှစ်ပတ်လုံးဘုရားသခင်ဘာဖြစ်လို့များကျွန်တော်ရဲ့ခြေတော့ကအဆုံးရှုံးသွားလာလဲကျွန်တော်ပူပြီးတန်မောင်လုတ်ပေးရမှာတော်တဲ့ကိုသွားမှာဟလားလူရိုင်းတွေကိုကျွန်တော်သွားပြီးတော့အင်္ဂလိပ်တွေကဝင်ခါမှာကျွန်တော်ဟာအခုပူပြီးအားနေဝါးကျွန်တော်နားမလည်နိုင်ဘူးလို့ဘုရားသခင်ငူကြွေးပြီဒါပေမဲ့ तू ဇွဲမလျှော့နောက်ဆုံးကြတော့အဲ့ဒီ6တော့ကိုအတုတက်ပြီးတော့ तू သွားဖို့ရန်အတွက်ပြင်ဆင်ထားတဲ့နေရာကို तू သွားပစ်တယ်ပေါ့နော်လူတွေကတားတာပေါ့မသွားပါနဲ့ဒါပေမဲ့ तू သွားပစ်လိုက်ဆိုတော့ तू သွားတဲ့လူမျိုးစုကလူသားစားတဲ့လူမျိုးစုတဲ့အဲ့လူတော့လူတယောက်လာပြီဆိုရင်အဲ့လူမျိုးစုတွေကတိကျတာပန်းကုန်းတွေပါနေကြိုလိုက်တယ်ဘာဖြစ်လို့လဲဆိုရင်သူတို့စားမဲ့အသားတုံးတွေသူတို့စီရောက်တာပေါ့နော်အဲ့တော့ဒီဆရာသမားအဲ့ရွာကိုသူရောက်သွားတယ်သူပန်းကုန်းတွေပါနေကြိုတယ်ဆိုတော့သူကတော့ပျော်တာပေါ့နော်ငါဟုတ်ဒီလူတွေကို welcome လုပ်တယ်ပေါ့အဲ့နဲ့သူ့ခါတဲ့အိမ်တိန်ဒါတဲလေးတစ်ခုထဲမှာသွားပြီးတော့ဟာကြိုဆိုးပြီးတော့နားခံသူကအမလေးငါအေးစေးနားတော့မယ်မနေ့ကကြားလို့ရှိရင်ဟလာသူတို့ဘာသာစကားတွေပါလေ့လာမယ်သူတို့တရားဟောမယ်ဟလာဘာညာသူကစဉ်းစားနေရွာတကြီးကတော့ဟဲ့အောင်နေမင်းတို့ဒီကောင်းကြီးထွက်မပြေးအောင်မင်းတို့ကြည်ထားကြလားငါတို့မနေ့ကချက်စားမယ်ငါတို့အသားပဲဆိုပြီးတော့တပည့်နှစ်ယောက်လောက်ရွာသားနှစ်ယောက်လောက်ကိုရွာသားတွေကချောင်းကြီးအဲ့နဲ့တော့ကဲဘုရားသခင်ဆူတောင်းပြီးအိတ်တော်မယ်ဆိုပြီးလို့တဲ့ခါမှာတော့ပထမဆုံးမှလို့မျက်မှန်ချွတ်တယ်နောက်တစ်ခါကျတော့သူ6လောက်ကိုသူ6လောက်ကအတု6လောက်ကိုချွတ်တယ်ချွတ်ပြီးတော့မှသူအပေါ့သွားချင်တော့သူ6လောက်ကိုပြန်တက်တယ်တက်ပြီးတော့မျက်မှန်ကိုပြန်ဆွပြီးသူအပေါ့သွားတယ်ပေါ့သွားပြီးပြန်လာပြီးတော့မျက်မှန်ကိုပြန်ချွတ်ပြီးချွတ်ဟာဟိုနှစ်ကောင်ကတခါတည်းတကြီးစီကိုတခါတည်းတန်ပြေးတာတကြီးဒီဆရာကြီးကိုကျွန်တော်ချက်စားလို့မရဘူးဘာဖြစ်လို့လဲဒါနတ်ဖရာဘာဖြစ်လို့လဲဒီနတ်ဖရာအိတ်ခံဒီမှာမျက်စိကိုချွတ်တော်မူတယ်ဟလာလဲကန်ဒီမှာ6တော့ကိုလည်းချွတ်ပြီးတော့မှသူဟာအိတ်တော်မူတယ်ဆိုတကြီးဟာဟာလားဆိုတော့ငါလည်းနောက်နေ့လာကြည့်အောင်မှနောက်တညသွားကြည့်တော့အိုးဟုတ်တာပဲသူမျက်လုံးကိုလည်းချွတ်တော်မူတော့ဟလာနတ်ဖရာ6တော့ကိုလည်းချွတ်တော်မူတော့နတ်ဖရာဖြစ်တယ်ဆိုအဲ့ရွာတရွာလုံးကအဲ့ဒီသာသနာပြုဆရာကြီးနဲ့ဟလာ75နှစ်နောက်နှစ်ပေါင်းများစွာတန်အောင်ဟလာတတပြောင်းလဲခြင်းစစ်မှန်တဲ့ဘုရားသခင်ကိုထိတွေ့ခံစားခြင်းမျိုးရတယ်အဲ့တော့အဲ့ကြတော့မဆရာကြီးကဩငါ့ကိုဘုရားသခင်ကဘာဖြစ်လို့များ6တော့တစ်ဖက်ကိုဖြုတ်ထားလိုက်လဲဆိုတော့ငါနားလဲရငါ6တော့ကောင်းကောင်းနဲ့ဆိုရင်တော့ငါဦးထဲမှာခင်းညင်ကြီးတွေနဲ့ဟာလာအာလူးတွေနဲ့အပြုတ်ခံရပြီအဲ့တော့ဘုရားသခင်ရဲ့ဉာဏ်ပညာနဲ့သူ့ရဲ့နေရာချမှုကျွန်တော်တို့ရဲ့ဘဝတစ်ခါကြနားမလည်နိုင်တော့လဲပဲဘုရားသခင်ဆက်လက်ပြီးတော့ယုံကြည်အောင် LDO the god of knowledge အရာခသိန်းကိုသိမြင်တော်မူသောတပ်ပါညွတ်တာဖရာဖြစ်ကြောင်းကြွေးကြော်ဝန်ခံရက်ကျွန်တော်ရဲ့အသက်တာများတို့ကိုအကောင်းဆုံးအသက်ရှင်လျှောက်လန်းကြတဲ့ညီကိုမောင်နှမကြီးဖြစ်နိုင်ကြပါစေလို့တိုက်တွန်းခွန်အားပေးနေပဲဒီတစ်ပတ်ကျွန်တော်ရဲ့အစီအစဉ်လေးကိုဒီမှာပဲပြတ်နာပါမယ်ညီကိုမောင်နှမအရောက်ချင်းစီတိုင်းတွေရဲ့အပေါ်မှာဘုရားသခင်ရဲ့ကြွယ်ဝတဲ့ကျေးဇူးမြတ်တာကျွန်းတာရှိပါစေ